ရှိသောအဖျားကြီးခင်ကုန်းကျေးဇူးတော်ချီးမွမ်းပါれ။ဒီနေ့မိတ္တဆုဆိုတဲ့နှုတ်ကပတ်တော်ကောင်းစင်အဖျော်ဝင်ခအချင်ပါれ။ဒီမိတ္တဆုနှုတ်ကပတ်တော်ကောင်းစင်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ယူသောဝတ္ထုကိုအခြေခံပြီးတော့မှခနာယူသောဖို့ဖြစ်ပါれ။ကျန်ပိုက်လေးကိုအရင်ဖတ်ချင်ပါれ။ယူသောဝတ္ထုအခန်းချင်းနဲ့အပိုင်းငယ်20ဖြစ်ပါれ။ရုက္ခမကအသက်ရှင်တော်သူတည်တော်သူတို့၌ဂျေးဆုမပြပြုတော်မူတည်တော်။ တော်ရာပြရည်တို့ကိုကောင်းကြီးပြတော်မူပါစေသောဟူ၍၎င်းသူသူသည်ငါတို့နှင့်ပုပ်ဖို့တော်သောသူနီးစပ်သောအမျိုးသားချင်းအဝင်ဖြစ်သည်ဟုဤ၎င်းချွေးမာအားပြောဆို၏ဒီယုတဝတ္ထုသည်အီဒီလာနိုင်ငံ၌တရားသူကြီး၏အုပ်ချုပ်နေတဲ့ခေတ်ကာလ၌ဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်လေးတစ်ခုဖြစ်ပါတယ်ဒီယုတဝတ္ထုကိုဖတ်ရှုလေ့လာခြင်းအားဖြင့်မဟာအကြောင်းကိုကျွန်တော်တို့တွေ့ရတယ်လေဆိုရင် မိသားစုအပေ re, ါ်မှာထားရှိတဲ့ချစ်ခြင်းမေတ uh> ္တာနဲ့မိသားစုအပေါ်မ mm ှာထားရှိတဲ့တစ္ဆာရှိမှုကိုကျွန်တော်တို့ရှင်းလင်းစွာမြင်တွေ့ရပါတယ်။အဲ့ရောက်ဒီနေ့ကျွန်တော်တို့အချက်နှစ်ချက်အပြည့်ခွန်အားယူတော်ဖို့ဖြစ်ပါတယ်။ပထမအချက်ကချစ်ခြင်းမေတ္တာဒုတိယအချက်ကတစ္ဆာရှိခြင်းဒီအချက်နှစ်ချက်အပြည့်ခွန်အားယူတော်ဖို့ဖြစ်တယ်။ပထမအချက်ကိုရင်ကြည့်ရအောင်ချစ်ခြင်းမေတ္တာပေါ့နော်မိသားစုအပေါ်မှာထားရှိတဲ့ ချစ်ချင်းမစ်တာဆိုပြီးတော့မှကျွန်တော်တို့ခွင့်သာယူသွားဖို့ဖြစ်ပါတယ်ဒီချစ်ချင်းမစ်တာဒီဘေကနေလားတယ်ဘေကနေစတယ်လဲဆိုရင်ဘုရားတခင်ထ ாங்க နေစတာဖြစ်ပြီးဘုရားတခင်ထ ாங்க နေလာတာဖြစ်ပါတယ်ရှင်ရဟန်းအဘဒဆာပထမအဆဆောင်ခန်းကြီးလေအပ္ပိငှာရှင်မှာချစ်ချင်းမရှိတော့သူမိတွေကဘုရားတခင်ကိုမတိ အကြောင်းမူကဖျားဒခင်ဒီချစ်ချစ်မေတ္တာဖြစ်တော်မူ၏လို့ဖော်ပြထားပါတယ်ဖျားဒခင်ဒီချစ်ချစ်မေတ္တာဖြစ်တဲ့ချစ်ချစ်မေတ္တာဖြင့်ဖျားဒခင်ထံကနေလာတာဖြစ်တယ်။ရှင်ယန်ခရိဝိခံ ਜੀ ဒုံအပင်းရစ်ချုံမာဖျားဒခင်ဒါတော်ကိုယုံကြည်တော်သူအပေါင်းတို့သည်ပြည့်စုံခြင်းတို့မရောက်ထာဝရအတိတ်ကိုရရှိခြင်းကဖျားဒခင်ဒီမင်းမင်း၌တပါတီတော်ဒါတော်ကိုစွတ်တော်မူသည့်တိုင်အောင်လောကီဒါတော်ကိုချစ်တော်မူ၏လို့ဖော်ပြထားပါတယ် ပိယတ်ကင်ကလောကီတာအပေါင်းတို့ကိုချစ်သည့်အတွက်ကြောင့်တပါးတည်သောတာတော်ယေရှုခရစ်တော်ကိုစွန့်ခဲတယ်။တာတော်ယေရှုခရစ်တော်သည်ကောင်းကင်ပလင်ကိုစွတ်ပြီးတော့မှလူ့ဇာတိခံယူပြီးတော့မှလူသားအပေါင်းတို့ဒီနိယသိန်တိုင်းလွန်ကျိုးတဲ့ဒုဆေရရဲ့အခါတေလွန်ပြီးမှဝိညာဉ်ဒီငရေမိအိမ်သေးတို့ထာဝရအလောင်းကျွမ်းပြီးခံရမယ့်အစားတခင်ယေရှုခရစ်တော်ကသူ့ရဲ့ခန္ဓာကိုကျိုးပဲ့ချေမွှားပြီးလောကကတိုင်းပေါ်မှာ ကျ S <S example, <Elena> ွန် reading. ုပ um ်တို Mont e ့ငရေထဲမှာခိုင်ရမယ့်အစတူကိုယ်ရင်ကခံပြီးသွားပြီကျွန်ုပ်တို့လိုအတွီးတော်အပြစ်စာတန်လက်ထဲကနေရွေးဝေသွားပြီကျွန်ုပ်တို့ကအတွီးတော်အပြစ်စီကြောပြီးယုံကြည်တော်သူ rah မိုးပေးတဲ့ဖြူစင်တော်အဖြစ်တတ်မှတ်လိုက်ပြီစာတန်လက်ထဲကနေကျွန်ုပ်ကိုရွေးဝေခဲ့ပြီးပြီအတွီးတော်အပြစ်ရွေးဝေခဲ့ပြီးပြီဆိုတာယုံကြည်တော်သူဒီဖြားရဲ့သားသမီးဖြားရဲ့ခွေပြလိုက်ပြီဖြစ်တယ် တိက္ခိေရရှိုခဒေက္ခနော်ရဲ့အပိကျိဒီအာလုံကိုလေဝကတိုင်ပေါ်မှာဆက်ပြပြီးဆို။ယုံကြည်ခြင်းကြောင့်ကျွန်တော်ငရဲ့တွားစရာမလို့တော့ပါဘူး။တက္ခိေရရှိုခဒေခါနာကွနီယူစီတဲ့အသွေးတော်ကခမဲတော်ထာနိုင်ဝိင္ငေတော်ဖျားကယူဆောင်ပြီးစူပူသောပြီးကျွန်တော်တို့အပိအတွက်ဝန်ချတောင်းပန်လိုက်ပြီးဆို။ယုံကြည်ခြင်းကြောင့်ကျွန်တော်တို့ဒီအပိလွတ်ခြင်းရသွားပြီ။တက္ခိေခရ္တောဖျားမီကြီးထဲမှာ3ချုံချင်းနဲ့ကျွန်ုပ်ရဲ့လူဟောင်းဒီမီကြီးထဲမှာ3ချုံလိုက်ပြီးယေရှုထာမွေချင်းနဲ့ကျွန်ုပ်ဒီ လူ widetilde အဖြစ် PH data တည်းမိအဖြစ်ထမြုပ်တော်သူဖြစ်တဲ့ဆိုတာယုံကြည်တော်သူဒီခရစ်တော် night လူ widetilde ဖြစ်တဲ့ဝိညာဉ်လူဖြစ်သွားပြီးဖြစ်ပါတယ်အဲကြောင့်ကျွန်ုပ်တို့ပြစ်ကျေးရတဲ့တခင်ကြီးရှခရတော်ကအကုန်လုံးပြစ်ဆက်ပေးပြီးယုံကြည်ခြင်းကြောင့်ကြီးစိုးတော်တက်တဲ့ကြောင့်ကျွန်ုပ်တို့ဒီ타ဝရအတက်ပိုင်ဆိုင်တော်သူဖြစ်ပါတယ်အဲ့တော့ဖခင်သခင်ကကျွန်ုပ်တို့ကိုချစ်တဲ့အတွက်ကြောင့်တပါးတည်တော်သားတော်ကိုစေလွှတ်ပြီး သားတော်ယေရှုခရစ်တော်ကကျွန်ုပ်တို့အတွက်ကျွန်ုပ်တို့ကိုစားခံပြေးလိုက်တယ်ကျွန်ုပ်တို့အတွက်အသက်သုတ်ခဲတယ်ကျွန်ုပ်တို့အတွက်ပြစ်သတ်ခဲတယ်အကြောင်းကိုကျွန်တော်ရှည်လေးစွာတွေ့ရပြီကေတင်ချင်းရတော့နေကိုမောင်းတော့မအပေါင်းတို့ရဖခင်ရဲ့မေတ္တာကိုကျွန်တော်အရောက်စေတိုင်းနှလုံးသားထဲမှာရှင်လင်းစွာနားလဲတပေါ်ပုတ်ခဲ့ပြီတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့နှုတ်ကပတော်မှာဖခင်ရကသားတော်ယေရှုခရစ်တော်ကိုစေလွှတ်ပြီကျွန်ုပ်တို့အတွက်အသက်သုတ်ခဲတယ် ဆရာကျွန်တော်တို့တွေ့ရပါတယ်အားကြောင်းစစ်မှန်တဲ့မေတ္တာတွေတူတပါအတွက်အတ္တစချင်းမိမိရတဲ့အတ္တကိုပြီးပြီးတော့မှာပြီးစချင်းတဲ့တဖြစ်တယ်ဆိုတာကိုဖော်ပြချင်ပါတယ်အားကြောင်းစစ်မှန်တဲ့မေတ္တာတရားတွေဆိုလိုချင်ねပြီးစချင်းအနိနာခံချင်တာဖြစ်တယ်ဆိုတာကိုဖော်ပြချင်ပါတယ်အဲ့တော့ဒီနေရာမှာယုတရဲ့အတ္တတာမှာသူအတ္တတာကိုကျွန်တော်တို့တွေ့ရပါတယ်ယုတဒီ ဝိနေပုဆွေနိဒတူမာဤရုခမနောမိကိုလွန်စွာချက်ရတဲ့တူမာဤအနာကတ်တွင်ရရှိနိုင်သောပြယုရှိမှုအခွင့်အရေးများကိုရုခမနောမိအတွေ့ဆွတ်လွတ်ပြီးတော့မှအနစ်နာခံပြီးတော့မှတူဘောတခုလုံးကိုရုခမနောမိအတွေ့ပြစ်ဆက်ခဲ့တဲ့အကြောင်းကိုကျွန်တော်တို့ရှင်းလင်းစွာတွေ့ရပါတယ်အဲ့တော့ ဒီနိုမီအဂျန်ဂိုအရင်းငွေကိုဖော်ပြခြင်းပါအဲအကြောင်းယူတဝတ္ထုအရင်းငွေလေးကိုဖော်ပြခြင်းပါတယ်တရားသူကြီးဒီအုပ်ချုပ်နေတဲ့ခေတ်ကာလမှာအီဒီလာနိုင်ငံနိုင်အစာခေါင်းပါချင်းဖြစ်တယ်အစာခေါင်းပါချင်းဖြစ်တဲ့အတွက်ကြောင့်ဘယ်လီမြူတာအဲလီမလက်လို့မိသားစုဒီမောဘပီမှာပြောင်းရှိပြေတော့မှတဲ့ခုပြေနေထိုင်ခဲ့ကြတယ်အဲလီမလက်ရဲ့မိန်းမနာမည်ကနိုမီဖြစ်ပြီးသူ့မှာတားနှစ်ယောက်ရှိတယ်မောဘပီသူ့ရုပ်ပြီး နောက်မှာအဲလီမလက်တီမကြာခင်တည်ဆုံသွားတယ်သူ့ရဲ့မိမနောမီနဲ့တားနှယောက်ကိုပဲချက်ခဲ့တယ်။အဲတော့တားနှယောက်ကလည်းမောဘအမျိုးသမီး၂ယောက်နဲ့စုံဖြစ်ခဲ့တဲ့အကြောင်းကိုတွေ့ရပါတယ်။အဲတော့မောဘပြေမှာသူတို့စင်နှစ်ခတ်နေပြီးတော့နောမီရဲ့တားနှယောက်လေတည်ဆုံသွားတယ်။နောက်ဆုံးတော့နောမီကတားနှယောက်ရဲ့မိမချေးမ၂ယောက်နဲ့หนีခဲ့တယ်။အဲ့ချိန်မှာနောမီကသူ့ရဲ့မွေးရဲ့ဇာတိမီ ဤဒီလိုက်နိုင်ကဘလယ်မြုပ်ဖြစ်မှာဖျားတစ်ခင်ကစားစရာလေးအတိတ်တဖန်ကောင်းကြီးပြေးလာတဲ့တည်င်းကိုနောမီကကြားတဲ့အခါမှာဘလယ်မြုပ်တို့ပြန်ဖူရန်စားတင်ခဲ့တယ်။ချီးမနှယောက်လေးလိုက်လာတယ်။လိုက်လာတဲ့ချီးမနှယောက်ကိုနောမီကမပြောတည်းလေဆိုတာလေးကိုဖိုက်ရင်နဲ့ပေါ်ပြချင်းပါတယ်။သူရတွင်ချီးမနှယောက်တို့အာတင်းတို့ဒီကိုကိုအပြီးရင်တို့ပြန်တို့ချာလော တီလုံတော့သူနဲ့၎င်းငာနဲ့၎င်းဂျီစုပြုတည်နေအငိသာဝရဖျားဒီတင်တို့နဲ့ဂျီစုပြုတော်မူပါစေတော့အမှန်တော့မိကချိမနယောက်ကိုပြောတယ်တီလုံတော့သူအပေါ်မှာလဲဂျီစုပြုတယ်တဲ့ငှအပေါ်မှာဂျီစုပြုတယ်တဲ့သာဝရဖျားကလည်းတင်တို့ကိုဂျီစုပြုတော်မူပါစေတော့တဲ့ဒီချိမနယောက်ကတီလုံတော့သူအပေါ်မှာတော့၎င်းယုခမအပေါ်မှာတော့၎င်း စင်မန်ရဲ့မိတ္တတရားနဲ့ကြီးစိုးပြတဲ့အကြောင်းကိုနောမိကဝန်တာအာဆိုပြောတဲ့အကြောင်းကိုတွေ့ရပါတယ်ကျွန်တော်တို့အင်ထောင်မိအသားဆိုအတီးတီးမှာနောသူမိတ္တတရားကိုတရားနဲ့တရားရှိဖို့အမြတာမှလိုအပ်တယ်ဆိုတာလေးကိုဖော်ပြခြင်းပါတယ်တင်းတို့ညောက်ဒီနှောက်ရတော်လိင်၌ချမ်းသာစွာနေရမိအကြောင်းသာဝရဖျာကေမတနာတော်မပါစီတော်ဟုဆိုလေသူကိုနန်းလိ 놈이가호비틴누가티룬도투마버절어 nga 어버마전통지수븨미바잉마변도자랏노잉통레븨바피아르킨가틴누고강지베이바세이레크휘븨레잉변카인레변카인도레치마녀옥가바븨레스인아케세세쮸노도디구로네어뚜구로이어묘탄도라이도바미후수자이야녀크마가변카인도레트루녀옥예어따마티룬데욧자어버마 ယုတ်ခမအပေါ်မှာစစ်မှန်တဲ့မေတ္တာနဲ့တစ္စာဆက်ရှိနေတော့ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။မိโกမောင်မတို့ကျွန်တော်တို့ရဲ့အတ္တသားမလေး။နောမီရဲ့ချီမနဲ့ရောက်ခဲ့သူပေါ့နော်။တည်လွန်တော့သူအပေါ်မှာယုတ်ခမအင်ထော်မိသားစုအပေါ်မှာစစ်မှန်တဲ့မေတ္တာတရားတစ္စာရှိဖို့အမှန်တမှာယကြီးချည်တယ်ဆိုတာဖော်ပြခြင်းပါတယ်။အဲ့ချိန်မှာနောမီကလည်းငါ့အသည်းတို့ပြန်သွော့ကြတော့ငါနဲ့အတူအပေးချက်လိုက်ရမနေတင်းတို့ လင်းရှာဖို့ငါဤဝနိုင်တာရှိသေးတယ်လို့ငါတို့မျိုးပြန်တော်ကြလောငါသည်အသက်အိုရွံ့၍လင်းနဲ့မနေတဲ့သူမဟုတ်မျိုးလေးเสียရှိသေးသည်ဟုငါဆိုလင်၎င်းယနိငြားမလင်းနေလကောင်တားတို့ကိုလည်းဖွာမင်းလည်းလကောင်သူတားတို့ဒီကြီးပွားလိတ္အောင်ငတ်!=လိတ်မလို့လင်းမဏီဘဲသူကိုမျိုးလေးလိမ့်မလို့ငါတို့မျိုးသူတို့မဖြစ်ဟာ သာဝရပြလတ္တောဒီငါ၌ကက်လက်ရှိတီကိုတင်တို့အတွက်ငါအလုံးဇင်နာသောစိတ်ရှိသူဆိုလီတော်နောမိကဘာဖီလိုဒီစကားကိုပြောတာလဲဆိုရင်ပြရတဲ့ခင်ပိညာထရေယရှိတဲ့တရားတရားဟောရာကျအခန်းကြီး29အပိုင်ငယ်1တိကနေဖတ်ရင်အပိုင်ငယ်9ကနေဖတ်ရင်ကျွန်တော်တို့တွေ့ရတယ်ဤဒီလလိုမျိုးဒီရဲ့တတာမှာပေါ့နော်ဒါအကြီးကမင်းမရတယ် သားသမီးမရခင်မှာဒါအကြီးတည်သွားတဲ့ဆိုရင်ဒါအကြီးရဲ့အမျိုးကို thing thing ဖို့ရအတွက်ဒါအကြီးရဲ့မိမကိုဒါငယ်ကစက်ခိုင်းယူပြီးတော့မှစုံဖက်ပြီးအင်ထောင်ကြရတယ်။မွေးဖွားလာတဲ့ဒါကူးဒါအကြီးရဲ့အမျိုး thing thing ဖို့ရတဖြစ်တဲ့ဆိုပြီးပြရဲ့ပင်းရတရာရှိရအတွက်ကြောင့်နော်မီကငားလဲလင်းမနီတိတော့ဘူး။အကဲကြီးငားလင်းနေပြီးဒါသမီးကိုရှရရင်တော့မှ ไอ้ดากูตีนตุลินอพูจีปิ้นดีต่ายอ่างตีนตุเลมณีเบแม่ส่องนี่เล่มหลอติตอได้อาไม่เข้าတော့ဘူးအဲ့အကြောင်းမိဘအင်တို့ပြန်ပါဆိုပြတော့မှာပြုတ်ချင်ဖြစ်တယ်သူသူပြုတ်တဲ့အခါမှာသူတို့ဒီတဖန်အတန်ကိုလွတ်၍ငိုချွေးကြ၏တဲ့သူအခါオールဘော်ဒီယုတ်ခမကိုနိုင်၍အမျိုးသားတို့အထံတို့ပြန်သွာ၏တဲ့ យុទាមូកាយុខមនុនឯមីဝេសីកលេតនីទីឯឈិងមករអរបកក៏រပြောင်းទាស់រយុទាក៏រមិនប្ដនទេយុខមនុនឯមីဝេសីកលេឈីរឯឈិងមកណោមីកយុទាក៏បាပြောតលេះសុញណោមីកលេតិអមតិអមូទាយិនភាយយិនទូឋានទូပြောင်းទាស់ពីរអមណូវទូឡៃតောបាហូសុទោយុទាកចមតិគូរកូមិនសុបយាស៊ីណេណូវតောទូមិនឡៃបែပြောင်းទាស់ឈិងមកព្យុបាណេ ကူရောတွာလီယာယာတို့ကျမအလိုက်ပါမိတဲ့ကူရောအိလိယာယာ၌ကျမအိပ်ပါမိကူရောအမျိုးဒီကျမအမျိုးကူရောဖျားဒီကျမဖျားဖြစ်ပါစေကူရောတီယာအရ၌ကျမတီ၍တင်းချူခံပါမိတေချင်းမတပါအချားသောအမှုအကြောင်းကူရောနဲ့ကျမအကော်လင်သာဝရဖျားဒီကျမ၌ထူမြမကပြို့တော်မူပါစေသောဟုပြန်ဆို၏အဲ့တော့နောမီရဲ့တက်တာမှာဘာတုရတဲ့လေဆိုရင် ကူရိုတည်တဲ့နေရာမှာတည်မယ်တည်ချင်းမှတပါအပေအရာမှမခွေခွာစိနေခိုင်မဇွာနောမီနဲ့အတူหนีဖို့ရန်ဆုံးဖြတ်ချေရှိတယ်ရှီချန်းကိုနောမီကတည်တဲ့အခါမှာယုဒသည်လိုက်ချင်းကခိုင်ခတ်သောစိတ်ရှိဒီကိုနောမီဒီတည်မြင့်တော့တိတ်စိတ်စွာหนีလီအီထူတုဘယ်လယ်မီယုတုယုဒသည်နောမီနဲ့လိုက်သွားခဲ့တယ်ဆိုတာကျွန်တော်တို့သိရတယ်ဒီနေရာမှာနောမီကတည်လွန်သောသူယောက်ျားကိုမလောက်ချစ်တယ်လေ တီလွန်တော့သူယောက်ျားရဲ့အမိယောက်မှနော်မီပေါမှာဘလောက်ချစ်တယ်လဲဆိုတာကျွန်တော်တို့တွေ့ရပါတယ်တီလွန်တော့ယောက်ျားရဲ့ကိုစားသူ့အမိကိုထင်းတင်းရမယ်သူ့ယောက်ျားကိုချစ်တဲ့အတွက်ကြောင့်သူ့အမိကိုလည်းချစ်တယ်သူ့ကိုကျွန်တော်ထင်းတင်းဂါဝင်ဆောက်ဆောင်ရမယ်ဆိုလားသူ့မှာမိတ္တာတရားကြီးမားစွာရှိတယ်ဒါသမိတွေလည်းတည်သွားပြီးသူ့တရားကို ထာခဲအလဝနေပူဆွေးတဲ့နေရမှာသူတရုပ်တဲ့ထားခဲလို့ဘရောမမဖြစ်ติပိုးကျွန်တို့ရဲ့ရှေ့ရဲ့အနာကကျွန်တို့ရဲ့ပြုံဆွေးမှုအခွင့်အရေးတွေအားလုံးတွေကိုဆုံးရှုံးပစ်စေကိစ္စအမှရှိပိုးဝနေပူဆွေးနေတဲ့ဒီရွှေခမအတွေ့ကျွန်မရဲ့ပြုံဆွေးမှုအခွင့်အရေးတွေကိုဆုလနဲ့ဒီရွှေခမအတွေ့ပြီးစမဲ့ဆူပြီးတော့မှလိုက်သွားတဲ့အကြောင်းကိုကျွန်တော်တို့သိရပါတယ်အဲ့တော့ယုံကြည်သူညီကိုမောင်မတော် ယုတာကေတုချနတို့ရဲ့မိမအပေါ်မှာဆလဘိသဘီရောမတာဝန်ကြီးဖို့အရေးကြီးပါတယ်အမျိုးသမီးများယုတင်တယ်လေယုတာကေတုတဲ့ခင်ပွန်းအပေါ်မှာမိမိရဲ့အခွင့်အရေးပြည့်စုံမှုကိုဆလဘီရောမရုပ်ကြက်အတွက်စစ်မှန်တဲ့မေတ္တာတရားနဲ့ပြည့်စင်နာပြီးအတက်ရှင်ဖို့အရေးကြီးတယ်ဆိုတာတိတ်တွင်ချင်ပါတယ်သူနီတူတာသမီးဒီအပေါ်မှာ တာဝန်ကြီးဘုံဆိုဆမ္မနဲ့မေတ္တာတရားနဲ့မိမိရဲ့အဆွမ်းဆာရှိတမျှကိုပြီးသဘီရောမှာတာဝန်ကြီးဖွအရေးကြီးတယ်ဆိုတာကိုတိုက်တွန်းခြင်းပါတယ်ပြီးကြလို့ရှင့်ကိုနဲ့ဆက်ဆိုင်တော့သူအတွက်လဲမိမိရဲ့အခွင့်အရေးတွေပြောင်းရှည်မှုတွေကိုဆွတ်လွတ်ပြီးတော့မှာကိုနဲ့ဆက်ဆိုင်တော့သူအတွက်ပြီးဆက်တဲ့အသက်အားဖြင့် စင်မနဲ့မေတ္တာတရားထင်ရှားစေဖို့အရေးကြီးတယ်ဆိုတော့ဘောပြခြင်းပါလေဒီနေရာမှာမေတ္တာအကြောင်းနဲ့ပတ်သက်ပြီးတော့မှအချက်တစ်ချက်လေးကိုဖော်ပြခြင်းနဲ့တခင်ကြီးရှုခရတော်ကိုဖာရစီတွေကအပေပိငက်တွေအကြီးအဆုံးဖြစ်တယ်လို့မြည်တဲ့အခါမှာတခင်ဖျားကတခင်ရှော့ဘာပြောတဲ့လေစင်း တိနိဖျာခင်ထားရဖျာကိုဆိုင်တဲ့လုံးအခြေမဲ့ငြန်ရှိသည်များနဲ့အချက်လို့ဤပိငရဒီပထမပိငရဖြစ်သည့်ကိုနဲ့ဆဆိုင်တော်သူကိုကိုနဲ့အမြအချက်လို့ဤပိငရဒီဒုတိယပိငရဖြစ်သည့်ဤပိငဟင်ဘာဒီပိငတိကျန်နဲ့အနာဂတိကျန်အားလုံးရဲ့အချုပ်အချာဖြစ်တယ်လို့ဖော်ပြထားပါတယ်အဲတော့ယုံကြည်သူငြီကိုမောင်မတော်ကျွန်တော်တို့ပထမဦးဆုံးခြေရမှာကမတူလဲဆိုရင်ဖယားတခင်ကိုခြေရမှာဖြစ်ပါတယ်ဖယားတခင်ကိုပထမနေရာမှာကျွန်တော်တို့ခြေရမယ် ဖုရားတခင်ကိုချစ်တော်သူကဘလူအတက်ရှင်လဲဆိုရင်မိမိရဲ့အနာကပြိုရှင်မှုအခွေရအခွေရဒီအားလုံးကိုဆွလပြီတော့မှာဖုရားတခင်အတွေ့မိမိရဲ့အစွန်းအစခန္ဓာကိုအစွန်းအစငြင်းရှစ်တမြကိုဖုရားတခင်ကိုအတွေ့ပြစ်သပြအတက်ရှင်ဖြစ်ပါတယ်ဒုတိယအချက်မှာမိမိရဲ့မိသားစုမိမအတွေ့ရောင်ကျအတွေ့တာတမီအတွေ့ကိုနေဆက်ဆိုင်တော့သူ မှန်တည်းမြတ်အွဲ့မိမိရဲ့အခွင့်အရေးပြုံးရွှင်မှုကိုဆွတ်လွတ်ပြီးတော့မှမိမိရဲ့အင်ထောင်မိသားစုအတွက်ရုပ်ကြက်အတွက်တာသမီတွေအတွက်ပြစ်ဆက်ပြီးတော့မှစစ်မှန်တဲ့မစ်တာတရားကိုမိမယ့်အင်ထောင်မှာ ထင်ရှားစေဖို့ဖြစ်ပါလေပြည့်ကြလို့ကိုယ့်ရဲ့လုဖော်ကိုင်ခဲဖဲလူသားအချင်းချင်းကိုနဲ့ဆက်ဆိုင်တော့သူလူသားအချင်းချင်းဒီဌာနိမိမိရဲ့စစ်မှန်တဲ့မစ်တာတရားကိုမိမိရဲ့အခွင့်အရေးပြုစွင့်မှုကိုဆွလပြီတော့မှကိုနဲ့ဆက်ဆိုင်တော့လူအချင်းချင်းထန်သူကျွန်တော်တို့ရဲ့ချစ်ချင်းမစ်တာအကြောင်းကိုထင်ရှားစေဖို့ဖြစ်တယ်ဆိုတာကိုအထူးတဖြင့်တိုက်တွန်းချင်ပါတယ်တို့တရားအချက်အနေနဲ့တစ္စာရှစ်ချင်းကိုကျွန်တော်တို့ကြည့်ရအောင် ယုတာသည်တေလွန်တော်သူရုပ်ချနေရုတ်ခမနောမီအပေါ်၌တစ္စာရှိတော်သူဖြစ်တယ်။ယုတာကတေလွန်တဲ့သူ့ရုပ်ချအတွက်နောမီအတွက်ရုတ်ခမအတွက်တစ္စာရှိပြီတော်မှာဘិလယ်မြုပ်တီလိုက်သွားပြီတော်မှာဘិလယ်မြုပ်ရုပ်တဲ့အခါမှာသူဟာမုယောစံဂျစ်တင်တဲ့အချင်းမဟုတ်ပြီတော်မှာသူများတောင်ရမှာသူပြီတော်မှာကောက်လှိုင်းအကြံ၄ကို စုစီဒီရောမယုတ်ကမကိုဂျီမီပြုစုဆောက်လျှော်တယ်။တို့ရဲ့ယောကြားကိုစာတို့ရဲ့ယုတ်ကမကိုဆောက်လျှော်တယ်ဂျီမီတယ်ဆိုတာကြည်ချင်တာဖြစ်။သူ့ယောကြားဘောမှာတိစားရှိတယ်။ယုတ်ကမဘောမှာတိစားရှိခြင်းကိုကျွန်တော်တို့တွေ့ရပါတယ်။ငီကောင်မတော်မတို့ယွတခဲ့တို့တင်လဲတဲ့မိမဘောမှာဒါသမီးတွေအပေါ်မှာတိစားရှိဖို့လိုတယ်လိုပါတယ်။ မင်းမာဒီကလည်းတိယောက်ကြားပေါ်မှာဒါသမီးဒီအပေါ်မှာတစ္စာရှိဖို့လိုပါတယ်ဒါသမီးဒီကလည်းမိဘအပေါ်မှာစစ်မှန်တဲ့မေတ္တာတရားနဲ့တစ္စာရှိဖို့လိုတယ်ဆိုတာဖော်ပြချင်ပါတယ်အင်ထောင်မိသားစုပေါ်မှာမေတ္တာတရားနဲ့စစ်မှန်တဲ့တစ္စာရှိနေတယ်ဆိုရင်အဲ့ဒီအင်ထောင်မိသားစုသည်ပျော်စွင်တဲ့ခရီးအင်ထောင်မိသားစုဖြစ်လာမင်းဆိုတာကိုဖော်ပြချင်ပါတယ်နောက်တစ်ချက်မှာယူဒက သူရဲ့ဆိတ်ဆန်တဲ့ဘလူရှိတလေဆိုရင်ကျွန်တော်တို့မြင်တွေ့လို့ရတဲ့အရာက၊ຢာကမလည်းဆိုရင်မိသားစုရဲ့အမွေကိုဆက်ခံရတွေ့တဲ့ခလေးမကြီးပြန်သူမှနိုင်တာဝန်ရှိတဲ့ဟိုမှာอยู่တဲ့အတွေ့တက်ရုတ်ခမနောမီအကျန်ပြီးတိုင်တဘောတုံလေလုကဆောင်ခဲတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်။ဒီနေရာမှာသူကဘယ်လိုမျိုးသူ့ရုပ်တဲ့အခါမှာ ሙ ယောယစ်တင်းချင်းမှာအကစပချန်တွေကိုယစ်တင်းမီတွားရတဲ့နေရာမှာ ဘောဇာရဲ့လေထဲတူရောက်တယ်အဲ့တော့ဖတ်ဒီအတိုင်ကျွန်တော်တို့အခန်းကြီးနှိအပိုင်20မှာဖတ်ဒီအတိုင်နောမိကပြောတယ်အဲ့ဘောဇာဒီတဲ့တခြားလို့မဟုတ်ဘူးတဲ့သူ့ယောက်ကြားရဲ့အမျိုးအရင်ခောက်ခောက်ဖြစ်တယ်ဆိုတာနောမိကပြောတယ်ပြောပြီးတော့မသူရဲ့ဒီတီလာရဲ့ဘုရားကင်ပြေးထားလေးပိငတ်တရားအတိုင်နောမိကယုဒာကိုအကြံပေးတယ် အဂျန်ပီရအတရာအတိုင်းယူတာကနာခံပြတော့မှလုဆောင်းတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။ဘာဖြစ်လို့လဲဆိုရင်ဆစောပြုံးတဲ့အတိုင်းပဲတာဦးတာအကြီးဆုံးရဲ့တာအကြီးဆုံးတိတွာရင်သူ့ရဲ့မင်းမာတီအမျိုးငီကိုဒီမရှိတဲ့အမျိုးဒီကနော်တင်ရတယ် ตุ๊ยตาตีตွားได้หลูยอะမျိုးกูทิงติงพุหยานผิดเด้สอฉันတို့တွေ့ရတယ်အဲ့အတွက်ဒီဘောစဒီဒီตีตွားได้เนาะนอมิตุ๊ยตาตีตွားได้ตุ๊ยตาရဲ့မင်းမยูตาကိုတင်းပိုင်နိုင်ခွင်ယွိုင်းနိုင်ခွင်ရှေ့တဲ့အကျောင်းကိုတေးတဲ့အတွက်ကြောင်းยูตาကိုตွန်ติမြစ်အကျံပြေးတယ်ကျန်ပြေးတဲ့အတိုင်းยูตาကตွတ်လုက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ยูตาရဲ့အသက်တာမှာ နောမီပီရအကျင့်ကိုဘာဖြစ်လို့လှိတ်ခံတလဲဆိုရင်ဂျွမာမာတည်တွားတဲ့သူ့ယောက်ကြားအတွက်အမျိုးကိုထိမ့်တဲ့ဖို့ရန်ဂျွမာမာတားတယောက်မွေးပြီးရမြေတာဝန်ဝတ်တရားရှိတဲ့ဆိုတာတည်တဲ့အတွက်ကြောင့်တစ္စာရှိတဲ့အတွက်ကြောင့်နောမီရဲ့အကျင့်ပီချင်းကိုသူကလုဆောင်ခြင်းဖြစ်တယ်ဆိုတာလေးကိုကျွန်တော်တို့ရှင်းလင်းစွာသဘောပေါက်နိုင်တယ်။ပြီးရင်နောမီအကျင့်ပီချင်းကိုယုဒကငင်းငင်းချင်းငင်လို့ရတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုရင် what's up you guys สกามาเจนတို့တွေ့ရတယ်ยูต้าတင်တီး no in the shit to to ဖြစ်တယ်ဘာဖြစ်လို့လဲဆိုရင်တီတော့တို့ရအမေကကောင်းမွန်စွာကြီးစွာရှောက်ရှောက်တယ်ဒီငါတင်လုတ်တဲ့အရာကလည်းထူအရာတစ်သား၍မင်္ဂလာရှိတဲ့အလုတ်ကိုတင်လုတ်တယ်လို့ပြောတယ်ဘာဖြစ်လို့လဲဆိုရင်ငါ့ no ပြောတော့ in town မရှိတဲ့ အပြုလူပီဦးဒီကိုမရှာဘဲနဲ့တည်ရောက်ခမရဲ့စကားကိုနာခံချင်းကိုမင်တွေ့တယ်ဆိုတော့ပုံစာမြူးစကားကိုဘောဇာကပြောလေဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့တော့လူပီဦးဒီကိုမရှာဘဲနဲ့သူ့ကိုနော်ရောက်ခမရဲ့ချန်ပီချစကားကိုနာခံချအပြင်သူ့ကိုရွေးလိုက်တယ်ဆိုတော့စကားကိုကြိတ်ချင်းအားဖြင့်ဘောဇာကမိမရှိသောသူလည်းဖြစ်နိုင်တယ် being not ရူတာတဲ့အတ္တိချိတော်တူလေဖြစ်နေလေအဲ့တော့ယူတာကဘောဇာတစ်အသိငယ်တာပဲသူ chainId ရဲ့ယောက်ျားတွေကိုတက်ယူလို့ရတာဗောဘာဖြစ်လို့မယူဘဲနဲ့ယုတ်ခမရဲ့အကျင့်ကိုနားထောင်တာလဲဆိုရင်သူ့ရဲ့ယောက်ျားပေါ်မှာတစ္ဆာရှိတယ်နောမီအပေါ်မှာတစ္ဆာရှိတယ်သူ့ရဲ့ယောက်ျားရဲ့အမျိုးကိုထင်းတင်းဖို့ယန်ဒါတမီမွေးဖွာရမယ်ဆိုတဲ့အမဒါမှတစ္ဆာရှိတဲ့မွမြတ်တဲ့အလုကို ယုတာကလုဆောင်းတွားတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါလေ။အဲ့တော့ငြင်းကြည်သူငီးကိုမောင်မတော်ကျွန်တော်တို့ရဲ့အသက်တာမှာယုတာကဲ့သို့ဘောနော်။ကိုနော်ကုချားအင်းထောင်းအပေါ်မှာကိုယုံချားအပေါ်မှာကိုအမျိုးသမီးအပေါ်မှာယုတာကဲ့သို့တစ္ဆာရှိဖို့အမှန်တရားမှအကြီးကြီးတယ်ဆိုတာလေးကိုအထူးတစ်ဖြင့်တိုက်တွန်းချင်ပါတယ်။ ပိချာလို့ရှိရင်နောမီရဲ့အတ္တတာကိုကျွန်တော်တို့ကြည့်တဲ့အခါမှာနောမီဒီမိသားစုရဲ့အမျိုးအနွယ် thing thing လို့သတ်ရှိတယ်။နောမီရဲ့အတ္တတာမှာလည်းမိသားစုရဲ့အမျိုးအနွယ်ကို thing thing ခြင်းနဲ့သတ်ရှိတယ်။ thing thing ခြင်းနဲ့သတ်ရှိတဲ့အတွက်ကြောင့်မိသားစုရဲ့အမျိုးမပြတ်အောင်ယခုကဲ့သို့ပင်းရတရားအတိုင်းယူတာကိုအကျင့်ပီချင်းဖြစ်ပါတယ်။အဲ့တော့ယုံကြည်သူငီးကိုမောင်မတော်ကျွန်တော်တို့ခရစ်ယာန်အင်ထောင်မိသားစုဖြစ်လာပြီးဆိုရင် ကူတီထောင်းတဲ့ခရယာအင်းထောင်းကူတီဆောင်တဲ့မီတာဆိုအတွက်နော်ကျွန်တော်တို့ thing thing တပ်ဖို့အရေးကြီးတယ်။အမျိုးသမီးတို့ရောက် जा ຢູ່သွားပြီးဆိုရင်တင်ယူထားတဲ့ရောက် जा တင်တို့န ዑ ဟာတူဖြစ်တဲ့ဆိုတော့နှုတ်ကပတော်ကပေါ်ပြထားပြီးဖြစ်တယ်။တင်ထူထောင်းတဲ့အင်းထောင်းမီတာဆိုအတွက်တင်တစ္ဆာရှိဖို့အဲ့အမျိုးတီ thing thing ပိုအရေးကြီးတယ်။ဆိုတော့ခုအထူးတစ်ဖြစ်တိုက်သွင်းချင်ပါလေ။နှုတ်တဲ့ချက်မှာကြတော့ ဘောဇာရဲ့အတ္တာမဘာတိရတလဲဆိုရင်ဘောဇာဒီယူတအပေါ်မှာလေးစားခြင်းကြောင့်မိမိအမျိုးအနွယ်အပေါ်မှာတစ္စာစောက်တော့သူဖြစ်တယ်။ဟုတ်ပြီ။ဘောဇာရဲ့အတ္တာမလည်းသူ့ရဲ့အမျိုးအနွယ်အပေါ်မှာတစ္စာစောက်တယ်။သူတစ္စာစောက်တဲ့အကြောင်းရင်းကလည်းယူတအပေါ်မှာလေးစားမှုလည်းပါတယ်။ဘာကြောင့်လဲဆိုရင်ယူတာတင်းသည်တိလွရောက်ကြတိလွတော့လေရောက်မှကိုးမှုစွာပြုဆိုတယ် ညကမိုင်အကျန်ပိတဲ့အတိုင်းဒီငရမှာတင်လို့တဲ့အလုပ်ဒီအရင်တုန်းကအလုပ်တဲ့အလုပ်သက်တာရိတ်မင်္ဂလာရှိတဲ့ဆိုတဲ့အခြေအကိုပြိုးတဲ့အတွက်ဘောဇာကဇီဝတာဒီအမဒာမထာဝရဖျားကိုကြောက်ရွတ်ပြေတော်မှာတစ္စာရှိတော်သူဖြစ်တဲ့ဆိုတာမင်းဋိအတွက်ကြောင့်အမဒာမယူတာကိုလေးစားတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့ခရိယန်အင်ထောင်မီတာဆိုတဲ့အမျိုးသမီးများ ဤဇူတာကေတုတင်သည်သူတပားရဲ့လေးစားထိုက်သောအတ္တတာဖြစ်ဖို့ရန်တင့်ဒီ့ထောင်ရဖျောက်ကိုကြောက်ရွံ့ပြီးဖျားရခင်ရှိမွန်နိုင်တစ္ဆာရှိဖို့လိုတယ်တဲ့။တဲ့ရဲ့အင်းထောင်မိတားဆုအပေါ်မှာတင့်ဒီ့တစ္ဆာရှိဖို့လိုတယ်။သူကဲ့သို့တင့်ဒီ့တစ္ဆာရှိလာပြီဆိုရင်တင့်ဒီ့လူတကာရဲ့လေးစားထိုက်တဲ့ပုဂ္ဂိုလ်တူဖြစ်လာမယ်။လူတကာရဲ့လေးစားထိုက်တဲ့အတ္တလူတကာရဲ့အတု ယုစီရအတ္တတာ၏အမှတာမှမူမြတ်တဲ့အတ္တတာဖြစ်တဲ့အတွက်ကြောင့်ထိုအတ္တတာဖြစ်ဖို့ရည်ယူတာကဲ့သို့တင်းတည်တစ္ဆာရှိဖို့လိုတယ်ဆိုတာကိုအထူးတဖြင့်တိုက်တွန်းချင်ပါတယ်ဒီနေရာမှာဘောဓစာရဲ့တစ္ဆာရှိခြင်းကိုတနည်းငယ်ဖော်ပြခြင်း ਨੇ အဲ့တော့ယုတာကညမှာသူ့ရဲ့တဲမှာရုပ်တယ်ဆိုတာမြင်းတဲ့အခါမှာနော်မြင်းတဲ့အခါမှာတခါတည်းနဲ့ तू ကမသိ ng လိုက်ဘူးဒီညကတော့ဒီတိုင်းပဲနေအောင်ငါအထည်နီးစတော်တူတာငါအထည် ပူပြီးရမဆွေမြူတောတော့တို့တာယူရွေးပိုင်တော့တို့ရှိတယ်တို့ကိုကြားပြောအောင်မတင်ဆောက်ဥလို့ပြောတယ်ဘောဇာရဲ့တက်တာမှာဘုရားတခင်ရှေ့မှောက်နိုင်တစ္စာရှိတယ်ဘုရားပြီးထားတဲ့စကားပေါ်မှာနာခံခြင်းရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်မနေ့ဒမိုးလင်တာ ਨੇ မြုပ်ပြေမှာတော်ပြီးတော့မှာသူရဲ့အမျိုးကိုတွေ့တယ်တက်တီဆယ်ယောက်ကိုလူကြီးကိုခေါ်တယ်အဲ့တော့ မောဘာပီကနေပြန်လာတဲ့ကျွန်ုပ်တို့ရဲ့ငြီကိုအဲလေမလေးရဲ့အမျိုးသမီးနောမိကသူ့ရဲ့လက်ကုတ်ကိုရောင်းတယ်။တင်ထားြွေးပိုင်တော်သူဖြစ်တဲ့အတွက်ကြောင့်တင်ြွေးပါ။အကယ်ြွေးတင်မြွေးရင်တည့်ရဲ့နှုတ်မှာ ng ာဒီနေရကြတယ်။တင်မြွေးရင် ng ာရည်မစပြီးပြောတဲ့အခါမှာသူ့ရဲ့ငြီကြိမယ်လို့ပြောလိုက်တယ်။ပြောတဲ့အခါမှာဘောဇာကဒါဆိုရင်သူ့ရဲ့လက်ကုတ်ကိုြွေးလိုက်ပြီဆိုရင် เอเลมเลมล์คมาตีตွားတဲ့တာညောင်ရှိရဲတာတယောက်ရဲ့မင်းမာဒီပါလာတဲ့သူ့ရဲ့အမျိုးကိုထင်းထင်းဖူးရန်သူ့ကိုလေြွေရမယ်လို့ပြောတဲ့အခါမှာသူ့ရဲ့ငေကိုကဒါဆိုရင်ကျွန်တော်မြွေတော့ဘူးငါ့ရဲ့အမွေဒီဆုံဆုံပါစို့လို့တင်ြွေလိုက်ပါဆိုပြီးခွေပြုံးမဘောဇာက နော်ဖရာဇဂါကိုနာထောင်ပြီးတော့မှယုတာကိုယူလိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီနေရာမှာဘောဇလည်းဖရာဒခင်ရဲ့စကားကိုနားထောင်နေဖရာရှိနေတစ္ဆာရှိတယ်အမျိုး၄ပါး၌လည်းတစ္ဆာရှိတယ်ယုတာရဲ့အတ္တာမှလည်းဖရာဒခင်ကိုလည်းကြောက်ရတယ်မိသားစုပေါ်မှာတစ္ဆာရှိတဲ့အကြောင်းကိုကျွန်တော်တို့တွေ့ရလေအဲ့တော့တစ္ဆာရှိတော့သူအချင်းချင်းငြားလိုက်တဲ့အခါမှာဗာတွေ့ရလေဆိုရင် သောတခင်ကြီးရှခိတောမွေဖွာရဒါဝိမင်းကြီးစဉ်တဲ့အမျိုးအနွယ်ဖြင့်တပါအမျိုးသူမောဘအမျိုးသမီးယုဒာကိုဘုရားသခင်ကတခင်ခရစ်တော်ဘုရားမွေဖွာမဲ့မျိုးနွယ်စုအဖြစ်ဒါဝိမင်းကြီးကိုဖွာမြင်စေတဲ့မျိုးနွယ်အဖြစ်မောဘသူယုဒာကိုဘုရားသခင်ကအုံပြုတ်လိုက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်အဲဒါကြောင့်ဘာဖြစ်လို့လဲဆိုရင်ယုဒာကလည်းတစ္ဆာရှိတယ်ဘောသာကလည်းတစ္ဆာရှိတယ်နောမီကလည်း ဖျားတဲ့ခင်ရဲ့တမတရားပေါ်မှာတစ္စာရှိတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်။အဲအကြောင်းငီကူမောင်မတို့ကျွန်တော်တို့ဒီပထမဦးဆုံးဖျားတဲ့ခင်ရှီမောင်နိုင်တစ္စာရှိဖို့လိုတယ်။ဒုတိယအချက်မှာမိသားစုအပေါ်မှာတစ္စာရှိဖို့လိုတယ်။ကိုယ်နဲ့ဆက်ဆိုင်သောသူအပေါ်၌တစ္စာရှိဖို့လိုတယ်ဆိုတာကိုဖော်ပြအချင်းပါတယ်။ဒီတစ္စာရှိခြင်းဒီတစ္စာဆောက်ခြင်းတွေကျွန်တော်တို့ဝိင္နေတဲ့ကုမြူ theme မှာလည်းကျွန်တော်တို့တွေ့ရပါတယ်။ quality အခမ်းကြီး nga အပိုင်ငယ်နဲ့ဆနှစ်မှဝိင္င္ပကတိအကျိုးမကနောချစ်ချင်းဝမျက်ချင်းင္တဲ့ချင်းဆိတ်ဆီချင်းကြီးစိုးခြင်းကောင်းမြတ်ချင်းတစ္ဆာဆောင်ခြင်းစာတွေ့ရပါတယ်ရုံကြီးသူတယောက်ရဲ့အတ္တမှာပတူဒီကတစ္ဆာဆောင်တယ်လေစွဘုရားနဲ့အရှင်အမေတဦးထဲအချိန်ယူပြီးတော့မှဝိင္င္တကူနဲ့ပြီတော်တူဒီဘုရားသခင်အပေါ်နဲ့တစ္ဆာရှိတယ်မိသားစုအပေါ်မှာတစ္ဆာရှိတယ် ကုန်းနဲ့ဆက်ဆိုင်တော့သူအပေါ်မှာတစ္ဆာရှိတဲ့အတ္တဖြစ်လာတယ်။အဲတော့ကြီးကောင်မောင်မတို့တင်းဒီတစ္ဆာရှိတော်သူတယောက်ဖြစ်ပေါ်ရန်ဖယားနဲ့အမေတန်းအချင်းယူပြီးတော့မှဝိငင်တကူနဲ့ပြဖို့ရည်ကြည်တယ်ဆိုတော့ တိ p p no, no, ုက်သွင်းချင်ပါလေ။အဲကြကျွန်တော်တို့ပထမအဦးဆုံးဘုတွအပေါ်မှာတစ္စာရှိရမလဲဆိုရင်ဖရာသခင်ရဲ့အပေါ်မှာတစ္စာရှိရမယ်။ဖရာသခင်အပေါ်၌တစ္စာရှိခြင်းဆိုတာဖရာသခင်ရဲ့စကားကိုနားခံခြင်းသာဖြစ်တဲ့အရှင်းချင်းဖြစ်တယ်။ဖရာသခင်ရဲ့စကားကိုနော်နော်ကိုယ့်ရဲ့ဇာတိအကျင့်နဲ့ငင်းပယ်ချင်တဲ့သာဏဍာရီကိုအချင်းချင်းရှိမှာပေါ့နော်။အဲဒီမှာဖရာသခင်သာ၌တစ္စာရှိတော်တို့ဒီကိုယ့်အလူအင်သာဏဍာကိုငင်းပယ်ပြီးတော့မှ ဖုယာတခင်ရ uh, in ဲ့စကားကိုနာခံခြင်းကိုယ်တာအမဲတိုင်းရည်ပြီးတော့အတက်ရှင်တော်သူဒီဖုယာတခင်အတွက်တစ္စာရှိတော all, ်သူဖြစ်တယ်။ဖုယာတခင်အတွက်တစ္စာရှိတော်သူဆိုတာဖုယားစကားကိုတစ်ခုမှကြံနာခံခြင်းပြအတက်ရှင်တော်သူဒီဖုယာတခင်ထိုင်တစ္စာရှိတော်သူဖြစ်ပါတယ်။ဒုတိယချက်မှာကုယုတ်ချပေါ်မှာတစ္စာရှိရမယ်။မိမအပေါ်မှာတစ္စာရှိရမယ်။ဒါသမီးဒီအပေါ်မှာတစ္စာရှိရမယ်။ဒါသမီးဒီကလည်းဖုယာတခင်အပေါ်မှာတစ္စာရှိရမယ်။မိဘအပေါ်မှာတစ္စာရှိရမယ်။ နောက်ဆုံးမှာကိုနဲ့ဆက်ဆိုင်သောသူလုဖော်ကန်ဖဲ့လိုလိုချင်အပေါ်မှာတิศာရှိရမှာဖြစ်တဲ့ဆိုတော့ကိုအထူးတစ်ဖြင့်တိုက်တွန်းချင်ပါတယ်အဲဒါကြောင့်နှုတ်ကပတ်တော်ကဗာပြောလဲဆိုရင်တီးငယ်တော့အမှုနိုင်တิศာရှိသောသူသည်ကြီးတော့အမှုနိုင်လေတิศာရှိလိမ့်မယ်လို့ဖော်ပြပါတယ်လူဒီကပြောတတ်တယ်အဲဒါလီကတီတီမှုအမှုလိဘယ်ကိစ္စမှရှိဘူးထားလိုက်ပါဆိုပြီးပြောတတ်တယ်ဟုတ်ပြီဒါလီကတီတီလိပါကိစ္စမရှိပါဘူးဆိုပြီးတင်ထားလိုက်တဲ့ဆိုရင် တီတဲ့တားဒီနော်တီဧတိစာရှိမှုတီတပြီပြီနဲ့ပါပြုတ်သွားมาဖြစ်ပါတယ်ဖုရားထခင်အတွက်အာဒါအတတိမောမောလေးဘာကိဆမ်ရှိဘူးဆိုပြီးတင်ထာလိုက်တဲ့ဆိုရင်တီတီမောမောကသာတင်တိစာမရှိဘူးဆိုလို့ရှိရင်ဂျီတော်အမှုနဲ့တဲ့တင်တိစာရှိမှာမဟုတ်ဘူးတတီလေးအမှုအယာနဲ့တင်တိစာရှိတဲ့ဆိုရင်ဖုရားထခင်ကသူသက်တายကြီးတဲ့အမှုနဲ့တကူအတုံပြုတ်သွားมาဖြစ်ပါတယ် ထုန်နီတို့ဆိုရုပ်ကြပေါ်မှာအမျိုးသမီးပေါ်မှာဒါသမီးပေါ်မှာတတီမွှာမွှာလီက္ခာစကျွန်တော်တို့တစ္ဆာရှိဖို့လိုပါတယ်ကိုတဲ့ဆက်ဆိုင်တော့သူလူလူချင်းဒီပေါ်မှာလေတတီမွှာမွှာလီက္ခာစကျွန်တော်တို့တစ္ဆာရှိဖို့လိုတယ်ဆိုတာအထူးတဖြင့်တိတ်တွင်ချင်ပါတယ်ဒီနီးတတီတီလီက္ခာတစ္ဆာမရှိမတူကမှာတိတ်ကိုညုံမှာမဟုတ်တော့မညုံတဲ့အခါမှာတိတ်ကိုဘသူကမှ ယုန်ကြီးစိတ်ချမှုမရှိတဲ့အခါမှာတစ်ကိုခိုင်လေခိုင်ချင်မှာမဟုတ်တော့ဘူးတတိလိကသတစ်စာရှိတယ်ဆိုရင်လူတွေကအော်ဒါကတစ်စာရှိတာပဲဒီဒီဒီကြီးမားတဲ့အရာကိုခိုင်းတယ်ဆိုရင်သူလည်းယုန်ကြီးစိတ်ချထိုက်ပါတယ်တစ်စာရှိမှာပါဆိုပြီးတစ်ကိုတတိလိကသတင်းတစ်စာရှိတယ်ဆိုရင်တာယူကြီးတဲ့အလုံနဲ့လူတွေကယုန်ကြီးပြီးတစ်ကို ဒီအထက်တည်းကြီးတဲ့အမှုနိုင်လုနိုင်ခွေလူတွေကပြီးသွားမှာဖြစ်ပါတယ်ဘုရားတခင်အတွက်လည်းတည်းတဲ့အမှုနိုင်ဒါတစ္ဆာရှိတယ်ဆိုရင်သူထက်တာရကြီးတဲ့အလုတ်ကိုလုခွေဘုရားတခင်ကတစ်ကိုအတုံပြုတ်သွားမှာဖြစ်တယ်ဆိုတာကိုအထုတစ်ဖြင့်တိတ်သွင်းခြင်းပါတယ်အဲ့တော့ဒီနေ့အထုတစ်ဖြင့်မိသားစုဆိုတဲ့နှုတ်ကပတ်တော်ခေါင်းစဉ်နဲ့ပတ်သက်ပြီးချစ်ချင်းမိတာနဲ့တစ္ဆာရှိခြင်းဒီအချက်နှစ်ချက်လေးကိုမမိပါနဲ့ကျွန်တော်ပထမအဦးဆုံးဘုရားတခင်ကိုချီးရမယ် ဒုတိယချက်ကိုယုတ်ကြာကိုမင်းမကိုအတာသမီးမိသားစုကိုချေရမယ်ကိုနဲ့ဆိုင်ဆိုင်ကိုနဲ့ဆက်ဆိုင်တော်သူကိုကျွန်တော်တို့ချေရမှာဖြစ်ပါတယ်စစ်မှန်တဲ့ချစ်ချင်းမေတ္တာက မိမိအကျ so sen, so so, ိုးရှိသည်များကိုဆွလွတ်ပြီးပြီးသတ်ပြီးရောမှာတူတပတ်တွေအတဲ့ရှင်ချင်းဖြစ်တဲ့သခင်ယေရှုခရစ်တော်ရဲ့ခြေရာကိုကျွန်တော်တို့လိုက်ရမှာဖြစ်ပါတယ်။တို့တရားချက်မှာကျွန်တော်တို့တစ္စာရှိရမယ်။ဖခင်သခင်ထ၌တစ္စာရှိရမယ်။ဖခင်အတွက်တစ္စာရှိခြင်းသည်ဖခင်စကားကိုနာခံခြင်းသည်အသက်ရှင်ခြင်းဖြစ်တဲ့။ယုံကြည်သောဘော၌တစ္စာရှိရမယ်။မိင္မာဘော၌တစ္စာရှိရမယ်။တားသမီးတွေအပေါ်မှာတစ္စာရှိရမယ်။လူလူချင်းကိုနဲ့ဆက်ဆိုင်သောသူအားလုံးအပေါ်၌တစ္စာရှိရမယ်။တတိလေးမှာဆာယူတစ္စာရှိတယ်ဆိုရင် ဘုရားတိခင်ကတာရွေကြီးတဲ့အမှုနိုင်တစ်ကိုအုံပြူသွားမှာဖြစ်တယ်။ကိုနဲ့ဆက်ဆိုင်တော်သူထာနိုင်တစ်တီတီမာအစာယူတဲ့တစ်သရှိတဲ့ဆိုရင်လူတွေကတာရွေယုံကြည်ပြီးတော့မှသူသက်ကြီးမာတဲ့အလုံးနိုင်တစ်ကိုလူတွေကယုံကြည်စိတ်ချစွာတစ်ကိုအုံပြူသွားမှာဖြစ်တယ်။အဲအကြောင်းယုံကြည်သူငီးကိုမှတို့ရဲ့အတ္တသားမှာစစ်မှန်တဲ့မိတာတရားစစ်မှန်တဲ့တစ်သာရှိသောအတ္တအားဖြင့်ဆုတ်လန်းကြပါစို့ဆိုတာတိုက်တွင်းနေကုန်းချုပ်ပါတယ်။ကြားနာတော့သူအယောက်အစီတိုင်းပေါ်မှာဘုရားတိခင်ကောင်းချီးပေးပါစေ။